MLC ပြည်သက်တို့ရေမင်္ဂလာပါဗျတဖန်နှုတ်ခွန်းဆက်လိုက်ပါတယ်ပြည်သက်များအတွက်တော့ဒီကနေ့မွန်ပြည်နယ်မှာလက်ဝဲအတင်းရာမညအာမန်နဲ့မိတ်ဆက်ပြီးလို့ပါတယ်ဒီကလပ်ကို2012ကစတင်ဖွဲ့စည်းခဲ့တာပါတီထောင်သူကတော့ဦးစိုးသိန်းဦးဖြစ်ပြီးလက်ဝဲအမည်လမိုင်းလူလေးပဲဖြစ်ပါတယ်ကုလူလေးဟာသူကိုယ်တိုင်လက်ဝဲသမဟောင်းသူဖြစ်ခဲ့ပြီးငယ်စဉ်ကသူကိုယ်တိုင်အဆင့်ရှိရှိတင်ယူလို့စိတ်ရှိတာကြောင့်ဒေသခံလူငယ်များကိုစုပေါင်းပြီးပြည်နယ်ကုံဆောင်နိုင်ဖို့အရေးရာမညအာမန်ဆိုတဲ့အမည်ကိုစတင်ပုံဖော်ခဲ့သူပါစုစုပေါင်းကစားသမား15ဦးဝန်းကျင်ခန့်ရှိပြီးလမ်းမယူနိုင်ဝင်းထွန်းတက်လူနိုင်ကောင်းစစ်ထံတေဇစစ်မင်းတို့ဆိုတာလူသိများကြပါတယ်မွန်ပြည်နယ်ဆိုတာတနင်္ဂနွေလုံးအတိုင်းတာနဲ့ကရင်ပြည်နယ်ပြီးရင်လက်ဝဲပြစ်တာအပေါ်အများဆုံးဒေသတစ်ခုလည်းဖြစ်ပါတယ်မွန်ပြည်နယ်လက်မိုင်းမှာရှိတဲ့အမြဲတမ်းလက်ဝဲအားကစားယုံဆိုရင်နှစ်စဉ်ထိတ်တန်းလက်ဝဲပွဲတွေကိုစီစဉ်ကျင်းပနေကြပါဒါပေမဲ့လည်းဘာကြောင့်အင်အားကြီးမှပြီးခိုင်မြဲတဲ့ကလပ်တခုမွန်ပြည်နယ်မှာထူထူထောင်ထောင်မရှိရတာလေမွန်ပြည်နယ်ကလပ်တခုအနေနဲ့ရက်တီလာတဲ့ရာမညအာမန်ရဲ့အခက်ခဲတွေကဘာတွေလဲရာမညအာမန်နီးပြအကိုလူလေးကိုကျွန်တော်တို့တွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်နားထောင်ကြည့်လိုက်ရအောင်ပါမငေးတော့ကျွန်တော်ကတော့ရမညအမှန်လဝေကလပ်ကနီးပြဆရာဖြစ်ပါတယ်ကျွန်တော်ကလပ်မှာကျွန်တော်ကလပ်ကတော့လမိုင်းမြို့မှာတူထောင်ထားပါတယ်တပည့်အင်အားကတော့လူ15 16ယောက်လောက်ရှိပါတယ်ကလေးအင်အားကတော့ကတော့ဒီလဝေကလပ်ကိုကျွန်တော်အကူအညီမပေးရင်အောင်ကျွန်တော်တပည့်အသားသမီးတွေကိုအကူအညီပေးဖို့ကျွန်တော်ကတော့အိုပါပြီအကူအညီပေးဖို့လည်းမလိုတော့ပါဘူးကလေးတွေကိုပဲဖြစ်မြောက်အောင်စိတ်အင်အားလူအင်အားတောက်တနေအားနေအားလုံးဝိုင်းပြီးအကူအညီပံ့ပိုးပေးပါလို့ကျွန်တော်လို့တောင်းတပါတယ်ကျွန်တော်တို့မွန်ပြည်နယ်မှာလက်ဝဲကလပ်တီတီမီမီမရှိခဲ့ပါဘူးကရင်ပြည်နယ်ထပ်ပမာပြည်နယ်မန္တလေးရန်ကုန်ဒီကလပ်တွေအများကြီးဖြစ်ခဲ့ပါတယ်ကျွန်တော်တို့လဝိတ်ပွဲတွေအများသောအဖြစ်လောက်တာတော့မွန်ပြည်နယ်မှာလောက်ပါတယ်ပွဲတော့လောက်ပါတယ်ဒါပေမဲ့ကလပ်တို့ကစားသမားတွေတော့မရှိပါဘူးအတီတကြမရှိပါဘူးအဲ့ဒါကိုကျွန်တော်ကငငယ်ကလေးကကစားသမားဘဝကလည်းအရှင်းရှိရှိကစားခြင်းခဲ့တယ်ကျွန်တော်နောက်ကနေပြီးတော့ကျွန်တော်လိုပံ့ပိုးပြီးမှမရှိခဲ့လို့ကျွန်တော်များသောစိတ်မကောင်းဖြစ်ခဲ့ရပါတယ်ဒါကြောင့်ကျွန်တော်တတ်တလောက်တိတလောက်အင်အားလေးနဲ့ကျွန်တော်ဘာမှမတတ်ပါဘူးကျွန်တော်တတ်နိုင်တော့ကျွန်တော်လောက်တာပါကျွန်တော်ကဘယ်တော့ကပဲကြီးကြီးလိုနေတဲ့နေရာကနေပြီးတော့ရင်ကျွန်တော်ကမကက်ရက်ပဲနဲ့ရင်လိုက်ပြီးဖြည့်ပေးပါလို့ကျွန်တော်အားလုံးကိုတောင်းဆိုပါတယ်ကျွန်တော်အတွက်အခုကြီးတောင်းတာမဟုတ်ပါဘူးကျွန်တော်တပည့်လေးတွေအတွက်ပဲကျွန်တော်အိုပါပြီးဘာအခုကြီးမှမလိုတော့ပါဘူးဖြစ်တင်တာကတော့မွန်ပြည်နယ်မှာမွန်လူမျိုးတွေရှိကြတယ်ကျွန်တော်တို့ကလည်းမွန်ပြည်နယ်မှာပဲမွေးတယ်မွန်ပြည်နယ်သားဘွားတွေပဲဖြစ်တယ်မွန်ပြည်နယ်ကိုချစ်တယ်မွန်ပြည်နယ်သားကောင်းကျိုးတစ်ခုတစ်ခုလုပ်သွားခြင်းနဲ့ဆန္ဒရှိတယ်အကြောက်ကိုတတ်နိုင်တဲ့ခူသွန်းညံသွန်းရှိတဲ့လောက်နဲ့ကျွန်တော်မိတလောက်ကန်းတလောက်လေးလောက်တာပါကျွန်တော်ကလေးတွေစီမှာပွဲကြီးထိုးတဲ့ကလေးတွေစီမှာ 20% ဖြတ်ပါတယ်ဒါပေမဲ့ကျွန်တော်တပည့်တွေလည်းနားလဲကြပါတယ်မပြေလည်ရင်မပြေလည်သလိုပြေလည်ရင်ပြေလည်သလိုပေါ့ကျွန်တော်တပည့်တွေလည်းကျွန်တော်ချစ်ပါတယ်ကျွန်တော်လည်းသူတို့ကိုမဟုတ်တာမလုပ်ပါဘူးကျွန်တော်မိမကလည်းဒီလောက်ကိုဝါသနာပါပါတယ်အဲ့ဒါလေးနဲ့ပဲရှိကရှိကလေးနဲ့ရတိပါတယ်။ကုညီပေးတဲ့လူတွေလည်းရှိပါတယ်။ဘုံမှုနေလေးတို့လိုတောင်ပြင်ကမွန်ကြောင်းကောပကအဖွဲ့တို့လိုမျိုးလူကြီးတွေကတော့ကုညီပေးပါတယ်။ကျွန်တော်ကလပ်ထဲမှာဆိုလို့ရှိရင်တော့လမ်းယူကတော့အဆင်ရှိရှိကစားပါတယ်သူ။လမ်းယူပြီးလို့ရှိရင်နိုင်ဝင်းထွန်းရှိပါတယ်။နိုင်ဝင်းထွန်းပြီးရင်စင်မင်းတေဇကောင်းစစ်ထံစားဒီအပြည့်လဝိတ်သမားတွေတက်လူနိုင်အောင်တိုင်းမောင်ဒီလဝိတ်သမားလေးတွေဟိုဂျန်တဲ့ကလေးတွေကတော့ကြပွဲအဆင့်လေးရှိကြပါတယ်အများကြီးရင်းကြောက်ခဲတို့လိုကလေးမျိုးလေးတွေလည်းအများကြီးရှိပါတယ်
ตัวมาสกัดย้อนนี่เป็นแม่ลูกมูนเลยชิดเดปีนี้เลยชิดเดตั้งหลายเรื่องเงี้ยดีเว้ยชิดเดเจ้าเจ้าเนาะรายได้ตัวมาบ้าเจ้าเนาะตั้งไหนเนี่ยเพื่อการนี่วิ่งหุ่นจีมันตั้งไหนเนี่ยกูจะยังนั่งสีตลอดเราตัวแม่ลูกเจ้าเนาะกล้ามาสีเดชินว่าส่วนเจ้าเนาะปั้มสีเดชินเงี้ยเพื่อนายงนี่ดีกูกันวิ่งย้อนปั้มลูกวิ่งเจ้าเนาะดีลูกคลีเส้นสีสีดีพี่อ่างลูกเจ้าเนาะจูด้าเกิดเลย กูสูรุษีเนี่ยมึงกูปัดดูเลยดิโอเลยบีจอยเจ้าหน้าเต้ตัวเลวบีจอยตุ้มยาคลาดิมาชีเต้ปงยามิวเลยเลวบีเจ้าหน้ากระซานี่ตรงไหมวะชีจ่าดิสูรุษีมาปีเลยจ่าดิชีเคลียร์ดิโอเลยมาปีพี่อพยาโรมาปีที่สี่มีนซีโร่ยัดดูสักคนนู้นสักเลยดูเลยเจ้าหน้าตัวยงเนี่ยเจ้าหน้าปีเนี่ยมาโมบีเนี่ยมาสูรุษีเคลียร์ได้หรือเปล่าพี่สี่เนี่ยจ่าดิสี่วันนี้เนี่ยตาดิโอเลยเจ้าหน้าเส้นมะกอง ที่คลีดีโอแต่เท่าที่นี้อ่ะนี่วิโรดีซีวารีไปเนี่ยเก่งเสียงเลยเศร้าเศร้าไหนเนี่ยรู้ไหมกูคงอยู่ไม่ได้จนเราตั้งไหนจะเราบอกจนเราอยากกลับมาสีจะเราแต่เท่าที่นี้อ่ะนั่นยังแต่ยังไหนไหนเราจะช้าไหมไหนไหนจนเราเศร้าเศร้าไหนไงเลยจนเราคุยจนเราคงอยู่อะไรไอ้ลุงเขาบอกว่าดูเช่นนี้ดูมีสีเก่งเลยก้าวมาเลยแม่รู้เลยรู้ว่าสูบย้อนไล่ลุงมาเข้ามาจนเราคลากะรู้อัดเช็ดกันเราอันยายบ้าจนเราคลามา คลีดีเอ้อาก็จะเป็นสีแต่เอ้เอามาสูรุษีเนี่ยเกลี่ยบูรีทูเทบีจันนว่าจันนว่าเพียงในเราเลยจูดาวิลล์ว่าเลยกูยังเนี่ยสูรุษีเป็นยาพี่ยี่ตั้มมุดบุกุญีเป็นเลยจันนว่าตัวกุญีเป็นอะไรจันนว่าเอ็งอันไหนจะอยู่บ่จันนว่าเอ็งอันเนี่ยตั้งไหนจะเราไม่ได้เชิงเราที่อยู่จันนว่าจูดาวมาไหนนี่เดี๋ยวส่วนเราตัวมันไหนเราอุสุรุษีเนาะยาตัวมาบ่จันนว่าสิ่งไหนวะจันนว่า ยังไม่ยังอะไรก็ได้มาสก็จานเลยบ่ไหมใช่ไหมกองสุดท้ายยังไม่ยังอะไรก็ได้มาสก็จานเลยมีเจ้าเป็นยังไงเนี่ยตัวตีเดียวไม่ยังว่าตลุนายมุนาวีอุตตะเอออะไรเราอย่างเงี้ยอะไรก็ได้เนี่ยเองแล้วว่าจะนอนทำไมนอนไม่พิบัติเยอะมึงไง ยังไงเนี่ยยังมาอู้ว่าแต่ลุนายวายมันเรากลับแต่มันยังแอบมาเด็กอาจารย์ไปยังมาอาจารย์ลุลีมาอาจารย์ไปนี่มัวเรื่องนี้ทักปางมัวตัวนี้ไปตะวันมาเราแบบรัดตั้งกับเราจะกันเลยจัดมั้งมาเราไปเราไปแบบรัดกับเราไปตั้งกับเราเนาะรัดไปเลยจัดมั้งไปมันก็ทักปาง